အဖွင့်ပွဲစဉ်မှာ BNN သားတွေကိုတရေကစားနိုင်ခဲ့တဲ့ဦးအောင်နိုင်ရဲ့မြန်မာ U19 တင်းချောင်းကိုတင်ဆက်ပေးကြပါမယ်။ Indonesia နိုင်ငံကနေအရှေ့ပြည့်လက်ခံကျင်းပနေတဲ့ U19 AFF Championship ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့မြန်မာအသင်းဟာ BNN အသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့အဖွင့်ပွဲစဉ်မှာတော့တရေတမတ်ရရှိအောင်ဆွမ်းဆောင်နိုင်ခဲ့ပါတယ်။နီပြားချုပ်ဦးအောင်နိုင်ကတော့ BNN အသင်းနဲ့ရှင်ပြိုင်ကစားမဲ့အဖွင့်ပွဲစဉ်မှာရလဒ်ကောင်းတွေရရှိနိုင်ဖို့အတွက်အသင်းရဲ့အဓိကကစားသမားစုံလင်ကိုထည့်သွင်းအသုံးပြုခဲ့တယ်လို့ခန်းစစ်အသားပေးကစားကွက်နဲ့ရှင်ပြိုင်ကစားခဲ့ပါတယ်။ဒါကြောင့်ပွဲစားတွေက BNN အသင်းကမြန်မာအသင်းဘက်ကိုထိုးဖောက်တိုက်စစ်ဆင်ဖို့ကြိုးစားခဲ့ပေမဲ့မာချောချစ်လက်တဲ့မြန်မာအသင်းရဲ့ခန်းစစ်ကစားပုံကတော့ကျော်ဖြတ်နိုင်ခြင်းမရှိခဲ့ပါဘူး။မြန်မာအသင်းကတော့ခန်းစစ်အားကိုအဓိကတုံးချပြီးတံပြန်တိုက်စစ်ကနေတစ်ဆင့် BNN အသင်းဘက်ကိုထိုးဖောက်မှုတွေပြုလုပ်နိုင်ခဲ့ပေမဲ့ BNN အသင်းရဲ့ဂိုးသမားအကောင်းဆုံးကာကွယ်နိုင်ခဲ့လို့သာမြန်မာအသင်းအနေနဲ့ဆော့ဆီစီဥဆောင်ကိုရရှိမဲ့အခွင့်အရေးတွေနဲ့လွှဲချော်ခဲ့ရတာဖြစ်ပါတယ်။ပထမပိုင်းရဲ့လက်ချက်မိနစ်တွေမှာတော့နှစ်သင်းစလုံးဟာကွင်းလက်မှာပဲဘောလုံးအပြတ်များနေသလို BNN အသင်းရောမြန်မာအသင်းတို့ကဥဆောင်ကိုသွင်းယူနိုင်ခြင်းမရှိခဲ့တာကြောင့်ပထမပိုင်းပြီးဆုံးချိန်မှာတော့ကိုမရှိတေးရလနဲ့သာပြီးဆုံးခဲ့ရပါတယ်။ဒုတိယပိုင်းမှာတော့ BNN အသင်းရောမြန်မာအသင်းတို့ဟာဥဆောင်ကိုရရှိဖို့အတွက်အပြန်လည်ထိုးဖောက်တိုက်စစ်ဆင်ဖို့ကြိုးစားခဲ့ပေမဲ့BNN အသင်းကအထာနေနေခဲ့တဲ့အတွက်မြန်မာအသင်းကနေအကောင်းဆုံးဖိအားပေးကစားနိုင်ခဲ့ပြီးပွဲကစားချိန်59မိနစ်မှာဖြိုးပြဲဆောင်ရဲ့ Twin Goal ကနေတစ်ဆင့်မြန်မာအသင်းဥဆောက်ကိုစက်တင်ရရှိခဲ့ပါတယ်။ BNN အသင်းကတော့မထင်မှတ်ထားတဲ့အနေထားကနေတစ်ဆင့်ဥဆောက်ကိုခွင့်ပြုပေးခဲ့ရတာကြောင့်ချေပါဂိုးပြန်လည်ရရှိဖို့ကြိုးစားခဲ့ကြပြီးပွဲကစားချိန်68မိနစ်မှာချေပါဂိုးကိုပြန်လည်သွင်းယူနိုင်ခဲ့ပါတယ်။လက်ချက်မိနစ်တွေမှာတော့ BNN အသင်းနဲ့မြန်မာအသင်းတို့ဟာဥဆောက်ကိုရရှိဖို့ကြိုးစားခဲ့ကြပေမဲ့တိုက်စစ်မှုတွေအဆုံးသတ်ပိုင်းအားနည်းခဲ့တဲ့အတွက်ပွဲပြီးဆုံးချိန်မှာတော့တဖက်ကိုးစီနဲ့တေးရလက်တာထွက်ပေါ်ခဲ့ရပါတယ်။ U19 AFF Championship ပြိုင်ပွဲမြန်မာအသင်းရဲ့အဖွင့်ပွဲစဉ်မှာ BNN အသင်းကိုတေးကစားခဲ့တဲ့မြန်မာအသင်းဟာ Semi Final အဆင့်ကိုတက်လန်းနိုင်ဖို့အတွက်လက်ချက်ပွဲစဉ်နှစ်ပွဲကိုရလက်ကောင်းတွေရရှိမှမျှော်လင့်နိုင်မှာဖြစ်ပြီးတော့လာမယ့်ဇူလိုင်လ21ရက်နေ့မှာလာအိုအသင်းနဲ့အောက်စုဒုတိယပွဲစဉ်ကိုဆက်လက်ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အဖွင့်ပွဲစဉ်မှာ BNN သားတွေကိုတရေကစားနိုင်ခဲ့တဲ့ဦးအောင်နိုင်ရဲ့မြန်မာ U19 အသင်းကြောင့်ကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြီးစုအားပေးတော့အားလုံးကိုကျေးဇူးတင်ပါတယ်။